ပြည်သူများကိုယနေ့မှာတော့ဩဂတ်လ၉ရက်တွင်နေ့စက်တင်ဘာလ၃ပိုင်းမုံနောက်ကာလအချိန်ထိကြိုတင်ခမန်းချက်တွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအကြောင်းအရာတွေကိုတင်ဆက်ခင်မာရနေ့စနေတိုင်းပြည်တွင်ဒီပတ်တူတာရတ္တဆောင်းနှုန်းနဲ့တူပြည်မှန်တဲ့ထိုင်ခြင်းကိုကိုရင်းစကြောင်းတွေကိုဆန်စပ်မပြတ်စုစည်းတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကိုယ်ချန်နယ်လေးကိုမျက်ချင်မပြတ်ဆ
nit blue lipiane li west nit kup phit paw ni bi nang 24 nai ma 48 nai twin pomo a kaung la ga ds mon nai sin phit paw la nai bi august la 23 yan ni ma philippine nangan luzon chun shi ba pin le bian ni ko chi ke yauk shi la nai kwe shi ka august la 24 yan ni ma luzon chun myaw pai ko win yauk tai khai nai ma de august la 25 yan ni ga ni 26 yan ni ni twin ma tiyo nai ngan a shi taung mai ko win yauk bi mo chi nai se ba de shin asoba yet de twin a shi a sha myama timmo da re ni ne philippine nangan luzon chun myaw phat naw myaw phat ni taiwan chun naw phat naw taung phat pin le pin ko phat tan khau maung chin ma an ni ye alun shi de twet a tu tri pyu sin chin tin ma de kan chin na nila bi kaung twin ko phet chaw win yauk la kan ni ma a po kaung nai me lo le chu tin khaman chat twi shi ke ba de shin yakhu so no cyclone mon nan through 4b ha a tin tin shi la bi chu tin khaman chat တွေ တိုင်းအိန္ဒိယနိုင်ငံအရှေ့မြောက်ဘက်အော်ရီတကန်ချီကနေဩဂတ်လ19ရက်နေ့ညနေပိုင်းတွေကဖြတ်ကျော်ဝင်ရောက်ခဲ့တာပါ။မွန်တိုင်းရှိတက်ရောက်မှုဖြစ်နိုင်ခြေတွေကိုလည်းအသေးစိတ်ဆက်လက်တင်ဆက်ရမယ်ဆိုရင်ရှမ်းပြည်နယ်ကိုမရောက်သေးပါဘူးရှင်။ရှမ်းပြည်နယ်တစ်ခုလုံးနီးပါးမိုးနှင်းနေပြီးကိချင်းပြည်နယ်ဘက်ကလည်းမတက်ရောက်နိုင်သေးပါဘူး။တက်ရောက်မယ့်ဒေသတွေကတော့ချင်းပြည်နယ်၊စကိုင်းတိုင်းတစ်ခုလုံးပါရှိပြီးမန္တလေးတိုင်း၊ရခိုင်ပြည်နယ်၊အေရဝတီတိုင်း၊ရန်ကုန်တိုင်း၊ပဲခူးတိုင်းတစ်ခုလုံးပါရှိပါတယ်မွန်တနင်္လာရီမြောက်ပိုင်းကရားပြည်နယ်တွေမှာလည်းမိုးကြီးနိုင်ပါတယ်ရှင်ယခုမုံတိုင်းဖြစ်လာချိန်ထိကြိုတင်ခန့်မှန်းချက်တွေနေ့ညစောင့်ကြည့်တင်ပြပေးခဲ့ပြီးပြီမို့အသေးစိတ်ပြည်တွင်းမိုးလေဝသခန့်မှန်းချက်တွေကိုလည်း weather station တွေကရတဲ့သတင်းချက်လက်တွေအရထုတ်ပြန်ပေးနေတဲ့တရားဝင်မိုးလေဝသသတင်းကြေညာချက်တွေနဲ့အတူမိုးလေဝသအုပ်စီးဌာနကထုတ်ပြန်ချက်တွေမှာပြောကြားထားတဲ့အတိုင်းပြန်လည်လို့တဆင့်အချိန်နဲ့တပြေးညီတင်ဆက်ပေးနေအောင်မှာပဲဖြစ်ပါတယ်ရှင်။နောက်24နာရီကနေ36နာရီတွင်မိုးကြီးရေရှမ်းနိုင်မဲ့အထူးသတိထားမယ့်ဒေသတွေကတော့မကွေးတိုင်းမန္တလေးတိုင်းစကိုင်းတိုင်းဒေသကြီးတွေမှာမိုးရွာသွန်းနိုင်ပြီးမုံရွာခရိုင်မြင်းချံခရိုင်ပခုတ်ကူခရိုင်
ထောက်ခရိုင်မင်းဘူးခရိုင်မကွေးခရိုင်ဒေသတွေမှာမိုးကြီးရေချမ်းနိုင်ပါတယ်မကွေးတိုင်းအင်အာရင်းနောက်ဖက်မှာစီးဝင်နေတဲ့ချောင်းရေတွေဟာအရှင်အဟုန်နေနဲ့စီးဆင်းလာနိုင်တဲ့အတွက်ညနေချောင်းနေ့ညနေတော့နေရာဒေသတွေမှာနေထိုင်ကြသူများအတွက်အထူးသတိဝရယာဖြင့်နေထိုင်ကြပါရန်တိုက်တွန်းလို့ဆိုပါရစေမုံရခိုင်မှာမိုးကြီးနိုင်တဲ့အတွက်ကြောင့်ညနေချောင်းနေ့နေကြသူတွေအတွက်လည်းအထူးသတိထားစင်ကြင်ရမ
Pro Visio Ocas Lana Sombra Drain, any other Moody Drain, Punjo to Tella where she barre, not a motto, not a latte or matted a drain, Mimanangan, motto yadia, Satamalati, Tayoni Matibi, Autoala Ma, Tanti, Penebian, Monai Mega, a she lazy, you name Moyo, Atona Nedre, now Moka Melu come and be like Piazilashi, and the Sandacune, Ocas Lana Satayanigani, Santemi, Nisanian Ridima, Nimadangaloma, Moyo, Atona. Every time, Jangon time, Paco time, Mombine, Kayimbine, Champine, Tamba, Champine, Shibine, Tita Rimaro, Moji, Jisha, Naimarishi, Molamian, Blue Jump, Pound the Tone, Takami, Thank you, see a Murong, Chimio, Yikian, Giant, Seti, Taitu, Sadbe, Pan Sare, Tita Rima, August Lanus, Saturday, and Niga, Satanbi, August Lanus, Sunny, and Indian, Vanti, Mo, some of the Yuato, Nine, Dre, Yi, Shanjin, Tangjo, Jin, Sare. The power of B and near we go a 2-3 tat the Marashi, Manang and Remap to Bonire, Yadi Uru, Chini Rigo, Chini to be neat and sunny map to dead way, Ocasla lak on your dinner, Satimala semi, Monang Kala, Chini Riti, Jutin, Kaman, Pita, Achimap to Barashi, Tilana where she did Lipiani, Jawinia, Balati, Akami, Pepako, Sale, Shuliani, Mesuraguro, Shabwe, needed a dread, Jutin, Kaman, and Ning a Kaki Shinibare. Okashla go, Satamala semi, now glamme say a kara, dream your mountain and loma, she day. Nini chowni tita rimani tanja to read where a 2-3 tabi, sinchin ni tangola temare, select chipo lani de lani jan, pissin chini rejang, moonam kala male, and ne some pokman juato miete moosele juato neomelo, commandi re chitabare, the two tita rimara nea copi mojira, Livian takai. ดาริเล่ဖြစ်ပေါ်နိုင်ပါသေးတယ်ရှင်ဖြစ်ပေါ်လာနိုင်မဲ့မိုးလေဝသဆိုင်ရာထူးခြားဖြစ်စဉ်တွေရှိရင်လေဆက်လက်တင်ဆက်ပေးနေပါမယ်လို့ပြောရင်ဒီနေ့တင်ဆက်မှုကိုအဆုံးသတ်ပါစေပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးတည်တည်အချိန်ပေးပြီးနားဆင်ကြည့်ရှုပေးကြရတဲ့ပရိသတ်တို့ဦးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါစေလ